အားလုံးပဲမင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေရှင်။ဒီနေ့ပတ်စဉ်တစ္ဆနီစရာဖြစ်တဲ့ဒီရိကရာကဏ္ဍမှာဂိမ်းကစားတာလွန်နေပြီလားဆိုတဲ့အကြောင်းအရာလေးကိုသောရရှင်တို့ကိုမျှဝေပေးသွားချင်ပါတယ်။ဒီနေ့ခေတ်27ရာစုမှာလူငယ်တွေအနေနဲ့ iPhone, tablet, computer, phone နဲ့ဂိမ်းကိုစောကြတယ်။လူငယ်တွေအတွက်ဂိမ်းစောတယ်ဆိုတာကလည်းသူတို့ရဲ့စိတ်အပန်းဖြေမှုတစ်ခုပါ။ဒါပေမဲ့လို့မိမိရွေးချယ်တဲ့ဂိမ်းနဲ့ရည်ရွယ်ချက်ကတော့သိဖို့လိုပါတယ်။တချို့ဂိမ်းတွေကအကြမ်းဖက်တက်ခိုက်တာ၊ညှဉ်းပန်းနှိပ်စက်တာ၊တပ်ဖြတ်တာတွေကိုအားပေးစေပါတယ်။တချို့လူငယ်တွေကြတော့လည်းအသစ်ထွက်တဲ့ဂိမ်းတွေကိုပဲဝယ်ယူကစားလေ့ရှိတာပါ။ဂိမ်းကစားတယ်ဆိုတာကအုံနောက်ကိုကြည်လင်စေပြီးတော့ညာရီကိုထက်မြက်စေတယ်လို့ဆိုပါတယ်။ဒါပေမဲ့စိုးကျိုးကိုသာပို့ပြီးတော့ဖြစ်စေတာပါ။ဘာဖြစ်လို့လဲဆိုတော့ဂိမ်းကိုဆွဲလန်းသွားပြီးအချိန်အကြာကြီးကစားနိုင်မယ်ဆိုရင်တံပိုးချီတဲ့အချိန်တွေဆုံရှုံသွားမယ်။နောက်ဆက်တွဲကတော့ဆွဲလန်းမှုပေါ့ရှင်။စိတ်ဓာတ်ကျလွယ်မယ်။အလွယ်တကူဒေါသဖြစ်မယ်။တဖြည်းဖြည်းနဲ့လူမှုဆက်ဆံရေးတွေခေါင်းပါလာပါလိမ့်မယ်။နောက်ပြီးတော့အမြင်အာရုံတွေဝေဝါးလာမယ်။အစားအသောက်ပြစ်မယ်စီးချုပ်ဝမ်းချုပ်ဖြစ်မယ်အညောင်းမိမယ်တချို့ဆိုရင်အစားအဟာရမမီဝဲတော့ဘဲနဲ့မအိပ်မနေဂိမ်းကစားမယ်ဆိုရင်တော့အသက်အန္တရာယ်အထိပါဆိုရင်လာမှာဖြစ်ပါတယ်တချို့ကြတော့လေဂိမ်းကိုဆွဲလန်းလာတဲ့အတွက်ဂိမ်းမစော့ရတဲ့အခါစိတ်တူဒေါသထွက်မယ်ပင်ပန်းနေမယ်ဂိမ်းထဲမှာပဲကစားရတဲ့အကြောင်းကိုနောက်ထပ်ကစားရမယ်ဂိမ်းအကြောင်းကိုတွေးတော်နေမယ်ဒီလိုအခြေအနေဆိုရင်ဂိမ်းယောဂဂိမ်းဆွဲလန်းတဲ့အပြုအမူတွေဖြစ်လာပြီးတော့ဂိမ်းနဲ့မှာတာမကဘဲနဲ့ဂိမ်းရဲ့ပြင်ပလက်တွေပါလဲပဲဆွဲလန်းတာမျိုးတွေဖြစ်လာနေပါပြီမိသားစုအပေါင်းအသင်းကြားလူမှုရေးပညာရေးအလောက်အကန့်နဲ့တခြားအရေးကြီးတဲ့ခန္ဓာတွေမှာလဲပုံမှန်မဟုတ်တော့ဘဲနဲ့ချို့ယွင်းလာတာအ ਨੇ ဆုံးတစ်နှစ်လောက်ရှိပြီဆိုရင်တော့ဒါဟာဂိမ်းကစားတဲ့ယောဂဂိမ်းင်းဒစ်အော်ဒါဖြစ်သွားပါပြီတချို့ចောင်းသားလူငယ်လေးတွေကြတော့လဲမိဘမသိအောင် Facebook သုံးနေFacebook တုံးတော့ចောင်းစာလုတာပြက်ကွက်လာတယ်။ညအမှောင်မှာဖုန်းနဲ့ဂိမ်းကစားတယ်။ဖုန်းရဲ့ဖန်သားပြင်ကအချိန်အကြာကြီးကြည့်ရင်အလင်းပြန်တဲ့အတွက်မျက်လုံးကိုက်လာမှာဖြစ်တယ်။ကြာလာရင်မျက်စိမှုံသွားလာပြီးတော့မျက်မှန်တိုက်ရတော့မယ်အစင်ရောက်သွားမယ်။လူတယောက်အတွက်မျက်လုံးဆိုတာကအင်မတန်အရေးပါပါတယ်။တချို့လူလက်ပိုင်းလူငယ်တွေကြတော့လေနှစ်ယောက်တစ်ပြိုင်နဲ့လောင်းကြီးထပ်ပြီးတော့ကစားကြတယ်။ရှုံးပြီးတော့အင်ပြန်လာရင်အိမ်နောင်တယ်ရီဆိုရင်ဇနီးနဲ့သားသမီးကိုဖြစ်ထားပြီးတော့စားဖို့နေရေးအတွက်မရှာဖွေတော့ဘူးစိတ်မဝင်စားတော့ဘူးဂိမ်းကိုတစ်ဖက်လူနဲ့ဘလို့နိုင်အောင်ကစားမယ်ဆိုတာကိုပဲအာယုံကရောက်နေတော့တယ်မိမိမှမရှိရှိတာကိုပေါင်နှံပြီးတော့ဂိမ်းကစားတော့တာပါပဲကျမမိတ်ဆွေရဲ့ခင်ပွန်းကဂိမ်းကစားရင်ရှုံးလာတဲ့အတွက်ဖုန်းကိုပေါင်ပြီးတော့ကစားခဲ့တယ်အိမ်ရောက်တော့ဇနီးတယ်ကိုဖုန်းပြန်ရွေးပေးဖို့စူညံပူညံတွေစကားတွေများကြတယ်ဖုန်းကိုပောင်လိုက်ပြန်ရွေးပေးလိုက်နဲ့ဒီတစ်ခါကျတော့ဇနီးတွေကမရွေးပေးတော့ဘူးဆိုပြီးတော့ကတောက်ကဆတွေဖြစ်နေတာကိုကျွန်မကြားခဲ့ရပါတယ် Digital game ဒါမှမဟုတ် video game ကစားကြတဲ့အခါမှာအချိန်အတော်တော်များများ game ကစားတဲ့အတွက်ကြောင့်အ ਨੇ ဆုံးကတော့စိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလူမှုရေးပိုင်းဆိုင်ရာတွေပြောင်းလဲလာတာပါပဲကဘာကျွန်မကြီးအဖွဲ့ကတော့ game ဆွဲလန်းနှစ်သက်နေတာကိုကြော်လွန်ပြီးတော့ game ကစားနေတာကြောင့်ကနာပေါင်းစုံထိခိုက်မှုတွေဖြစ်လာပြီဆိုရင်စိတ်ယောဂအဖြစ်သတ်မှတ်တယ်လို့ဆိုပါရရှင်။ဒါကြောင့်မို့ဒီနေ့ခေတ်လူငယ်တွေအနေနဲ့27ရာစုမှာနီးပညာတွေတိုးတက်လာသလိုနီးပညာတွေကိုအားပေးရမှာဖြစ်တယ်။ဒီနီးပညာတွေကိုလည်းအားပေးတဲ့အတွက်အလုံးအကျွံမသုံးဆွဲမိဖို့အရေးကြီးသလိုနီးပညာရဲ့တားကောင်းမှုဖြစ်ဖို့ကလည်းအရေးကြီးပါတယ်ဆိုတာကိုဒီနေ့ခေတ်လူငယ်တွေရဲ့စိန်ခေါ်မှုတွေကြားကနေပြီးတော့အောင်မြင်တဲ့လူငယ်တယောက်ဖြစ်လာမှာပါဆိုတာကိုမျှဝေပေးရင်းမိခုံချုပ်ပါတယ်။နောက်တစ်ပတ်တွင်မှလည်းပြန်ပြီးတော့ကျွန်တော်တို့ဆုံတွေ့ကြရအောင်ပါ။ကျေးဇူးတင်ပါတယ်ရှင်။ Radio Veritas Asia Myanmar Service